ဒူးရင်သွေးလေးရေဒီတစ်ခါဖတ်ပြမယ့်ပုံပြင်လေးရဲ့နာမည်ကတော့ဘယင်ဝဝကြီးရဲ့ခွေးပိန်ပိန်လေးရဲ့ပဲဖြစ်ပါတယ်နော်သူကတော့ဘယင်ဝဝကြီးဖြစ်ပါတဲ့ဘယင်ဝဝကြီးမှာခွေးပိန်ပိန်လေးတစ်ကောင်ရှိပါတဲ့ဘယင်ကြီးနဲ့သူ့ခွေးလေးဟာလမ်းလျှောက်ထွက်ကြပါတယ်ခွေးလေးဟာငှက်လေးတစ်ကောင်ကိုမြင်လိုက်ပါတယ်ပြီးတော့ငှက်လေးနောက်ကိုလိုက်ပါတော့တဲ့ဘရင်ကြီးဟာခွေးလေးနောက်ကိုပြေးလိုက်ပါတော့တယ်သူတို့ဟာပြေးပြီးရင်းပြေးကြတယ်သူတို့ဟာပြေးရင်းနဲ့ရက်တွေအများကြီးပြေးကြပါတော့တယ်ဘရင်ကြီးဟာခွေးလေးကိုဖမ်းမိသွားပါတော့တယ်အခုတော့ဘရင်ကြီးဟာပိန်သွားပါပြီပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကိုအဆုံးထိကြည့်ရှုပေးခဲ့ကြလို့ကျေးဇူးအများကြီးတင်ပါတယ်နော်တို့ရင်သွေး channel လေးကို like and subscribe လုပ်ခဲ့ကြဖို့လည်းမမေ့ပါနဲ့နော်